ရလက်ထောက်အောင်ကြောင့်ပြောလိုက်ပါရဲ့။ဘာကြောင့်လဲဆိုရန်ကုန်ဆိုတာလေရွေးတဲ့အများစုပါတယ်တင်ပေါ့။ပြောမယ်ဆိုရှင်းပြောရင်လေရွေးအပြင်နဲ့ခြိစမ်းပွဲဟိုပြန်ပွဲကံနေရတယ်လို့ပါပဲ။အဲဒါကြောင့်ကျွန်တော်တို့ဘက်ကအငိုက်ပြင်ဆင်ကပြင်ဆင်မှရမှာပေါ့။သူတို့တင်းရုံနဲ့လေးစားနေကစားပါ။ဟိုအတရားလုံးနဲ့ပြင်ဆင်နေကြဆိုတော့လေကျွန်တော်လည်းနိုင်ဖို့အတွက်ကိုအားလုံးပြင်ဆင်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့။တပွဲချင်းစီအောက်ဆိုင်ကဆိုတော့ကျွန်တော်နိုင်ဖို့အတွက်အားကြီးပြင်ဆင်ထားပါတယ်အများကြီးလက်ယုံကြည်ပါတယ်ခင်ဗျ။ဟုတ်ကဲ့ပြည့်တက်တွေအားပေးကြပါကျွန်တော်တို့ပျော်ရှင်စေရပါမယ်ခင်ဗျ။